မေရိကန်သမ္မတဂျိုးဘိုင်ဒန်ကယူကရိန်းကို F-16 ဂျက်တိုက်လေယာဉ်များပေးမည်မဟုတ်ဟုပြောကြားလိုက်ပြီးအရေးပါတဲ့မဟာမိတ်နိုင်ငံပိုလန်ကိုမကြမီသွားမယ်လို့ဆိုပါတယ်။အိမ်ပြတော်သတင်းစာရှင်းလင်းပွဲတွင်၎င်းအနေနဲ့ယူကရိန်းထံဂျက်တိုက်လေယာဉ်များပေးရန်ဆန္ဒရှိပါသလားဟုသောမေးခွန်းကိုဘိုင်ဒန်ကဖြေကြားရမှာအထက်ပါအတိုင်းပြောကြားခြင်းဖြစ်ပါတယ်။သမ္မတဗိုလိုဒီမာဇယ်လန်စကီးကယူကရိန်းလိုချင်တဲ့ဦးစားပေးလက်နက်များထဲတွင် F-16 ဂျက်တိုက်လေယာဉ်များပါဝင်တယ်လို့ပြောကြားထားပါတယ်။ယခုလတွင်အနောက်နိုင်ငံများဟာယူကရိန်းထံနေတိုးစံချိန်စံညွှန်းရှိတဲ့ခင်မီတင်ကားများပေးမယ်လို့အတည်ပြုပြောကြားထားကြပါတယ်။အဆိုပါတင်ကားများဟာအနောက်နိုင်ငံများ၏သမရိုးကျစစ်တပ်များတွင်အင်အားအကောင်ဆုံးလက်နက်တစ်မျိုးဖြစ်ပါတယ်။အဲဒီလိုတင်ကားများပေးရန်အတည်ပြုခြင်းကယူကရိန်းအနေနဲ့၎င်း၏အင်အားရောင်းနေလာတဲ့လေတပ်ကိုအားဖြည့်ရန်မကြမီ F-16 ဂျက်တိုက်လေယာဉ်များရရှိလာမယ်ဆိုတဲ့မျှော်လင့်ချက်ဖြစ်လာစေတဲ့ဆိုတော့လေတိုက်လေယာဉ်များပံ့ပိုးခြင်းမှာအနောက်နိုင်ငံများတွင်အလွန်ငြင်းခုန်နေရသောကိစ္စဖြစ်ပါတယ်။ဒါပေမဲ့လေယူကရိန်းဟာစစ်ပွဲအတွက်၎င်း၏မဟာမိတ်များထံမှအစင်းမြင့်တိုက်လေယာဉ်များကိုတရားဝင်အဖြစ်တောင်းဆိုခြင်းမပြုသေးသည့်တိုင်ဥရောပအကောင်ဆောင်များကအဆိုပါစိတ်ကူးအတွက်လမ်းဖွင့်ထားတယ်လို့ပြောကြပါဗျ။ပြည်ထောင်သမ္မတအမနူရယ်မက်ခရွန်က၎င်းအနေနဲ့ယူကရိန်းထံတိုက်လေယာဉ်ပေးမယ့်ကိစ္စကိုညှင်းဆန်မှာမဟုတ်ဟုဇန်နဝါရီ30ရက်မှာပြောကြားခဲ့တော်လဲယူကရိန်းပဋိပက္ခတွေတင်းမာမှုမြင့်တက်မဲ့အနေရကိုသတိပေးပြောဆိုခဲ့ပါဗျ။ယူကရိန်းထံDash F-16 တိုက်လေယာဉ်များပေးပို့မဲ့စိတ်ကူးကိုစဉ်းစားထားတဲ့နယ်သာလန်ဝန်ကြီးချုပ်မာရူနဲ့မက်ခရွန်တို့ဆွေးနွေးခဲ့ကြတယ်လို့ဆိုပါရယ်။ရုရှားကယူကရိန်းအရှေ့ပိုင်းဒိုနက်ဒေသရှိနယ်မြေကိုဆက်လက်ထိန်းချုပ်ထားရေးအတွက်ရှေ့ရှားတဲ့ရှေ့တန်းတစ်လျှောက်အချက်အချာနေရာများကိုတိုက်ခိုက်နေပါရယ်။ရုရှားတပ်များဟာဒိုနက်မြို့ကြီး၏အနောက်တောင်ဘက်မဟာဖြူဟာအဖြစ်အရေးပါတဲ့မြို့ဖြစ်တဲ့ဘူဂလီဒါအနီးတစ်ဝိုက်ကိုချီတက်သွားကြတယ်လို့ရုရှားခန့်အပ်ထားတဲ့ဒိုနက်ခေါင်းဆောင်ဒင်းနစ်ပူရှီလင်ကပြောကြားပါရယ်။တပ်ရင်းတွေဟာဘူဂလီဒါအရှေ့ပိုင်းဒေသမှာနေရာယူထားကြပြီလို့ကျွန်တော်တို့အခုပြောနိုင်ပါတယ်လို့၎င်းကပြောကြားပါရယ်။ဒါပေမဲ့ယူကရိန်းအစိုးရကအထက်ပါပြောဆိုမှုကိုပယ်ချလိုက်ပြီးတိုက်ပွဲပြင်းထန်နေတယ်လို့ဝန်ခံပြောကြားပါရယ်။ရန်သူဟာသူ့ရဲ့စစ်သည့်အင်အားကိုထပ်မတွက်ပါဘူးဆုံးရှုံးမှုကြီးမားနေပေမဲ့လည်းသူ့ရဲ့တိုက်ခိုက်မှုအရှိန်ကိုထိန်းထားဆဲပါဟုယူကရိန်းသမ္မတဗိုလိုဒီမာဇယ်လန်စကီးကဇန်နဝါရီ30ရက်မှာပြောကြားခဲ့ပါရယ်။